မြန်မာနိုင်ငံမှာပထမဆုံးအဖြစ်ကျွန်းကိုအခြေခံတဲ့ရွက်ကွက်လူမှုအခြေပြုခီးသွားလုပ်ငန်းကိုဘိတ်ခရိုင်ကျွန်းစုမြို့နယ်ဒုံညောင်မိုင်ကျွရွာမှာဇန်နဝါရီလ10ရက်နေ့ကစတင်ဖွင့်လှစ်ခဲ့ပါတယ်။ဒုံညောင်မိုင်ကျွရွာမှာစတင်ဖွင့်လှစ်တဲ့ကျွန်းအခြေပြုခီးသွားလုပ်ငန်း ဒီခီးသွားလုပ်ငန်းကိုတနင်္လာနေ့တိုင်းဒေသကြီးအစိုးရအဖွဲ့ဝန်ကြီးချုပ်ဦးမြင့်မောင်နဲ့တာဝန်ရှိသူတွေတက်ရောက်ဖွင့်လှစ်ပေးခဲ့ပါတယ်။ဒီခီးသွားလုပ်ငန်းကိုတနင်္လာနေ့တိုင်းဒေသကြီးအတွင်းလူမှုအခြေပြုခီးသွားလုပ်ငန်းများကိုပိုင်လို့ပရောဂျက်၃ခုအဖြစ်တဝယ်ခရိုင်ရဲ့ဘိတ်ခရိုင်ရဲ့ကော့ကောင်းခရိုင်များနဲ့ကောင်းတဲ့ဖို့ဆောင်ရွက်သွားရင်ရာသီကိုဆောင်ရွက်ခဲ
Tanaro sanaji ama paramauzo guru chepyu kido longan CBD go nasan naya sela atau sashiya niya omizo pondepo sawen nange bare. Yaku duriya mio ni ne baikiye donya main jiwa ma sala biro pondepo sawen nange kebi kibare. ဒီစီမံကိန်းဟာနိုင်ငံတော်အစိုးရရဲ့စီမံကိန်းအတွက်ထောက်ကူပြုမဲ့စီမံကိန်းတစ်ခုလည်းဖြစ်ပါတယ်ဒီဒုံညောင်မိုင်ကျေးရွာရဲ့လူမှုအခြေပြုခီးသွားလုပ်ငန်းဖွံ့ဖြိုးတိုးတက်စေရန်အတွက်တိုင်းဒေသကြီးအစိုးရအဖွဲ့ဟိုတယ်နှင့်ခီးသွားလုပ်ငန်းဝန်ကြီးဌာနကျေးရွာ CBD ကျိုးပန်းဆောင်ရွက်သွားမှာဖြစ်ပါတယ်တနင်္လာနေ့တိုင်းဒေသကြီးတိုင်းလုံးမှာအောင်မြင်ဆုံးလူမှုအခြေပြုခီးသွားလုပ်ငန်းဖြစ်လာနိုင်မယ်လို့လည်းမျှော်လင့်ပါတယ်ဒုံညောင်မိုင်ကျေးရွာမှာကရင်စလုံးနဲ့ဗမာတိုင်းရင်းသားတွေနေထိုင်တာကြောင့်ရင်ကျေးမှုတွေကိုလေးလာနိုင်မှာဖြစ်တယ်လို့လူတန်းစားအစုံတော်လာနိုင်ရဲ့အတွက်လဲကျွန်းပန်းအမြန်ရည်ရင်တွေပြေးဆွဲနိုင်အောင်စီစဉ်ဆောင်ရွက်သွား
ကျွန်တော်တို့ကအချက်လက်နဲ့ပြည့်စုံသွားတယ်ဆက်ဆက်ပဲလည်းဒီဘက်ကိုပြန်ကြည့်မယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ဓာတ်ဓာတ်ဘုံနဲ့သွားနေတဲ့အတွက်ကိုဒါဘုတ်ခီးစဉ်အနေနဲ့ဒါဘုံနဲ့သွားတဲ့အတွက်ကိုဒီ ချုံးမှုတော့မဖြစ်တယ်ဘူး CBD ကိုပြည်ပြီးတော့ကျန်တဲ့အခြေအရာကိုအကုန်လုံးအလုံးစုံအချုံးမှုတော့မဖြစ်တယ်ဘူး CBD ကိုပြည်ပြီးတော့ကျန်တဲ့အခြေအရာကိုအကုန်လုံးဒါအောင်မြင်လာမဲ့အခြေအနေဖြစ်ဘူးဒါရောက်ရှိသွားနိုင်ပါတယ်ဒီ လူထုခြေပြုခီးသွားလုပ်ငန်းCBDကွန်မြူနတီဘေ့စ်တူရီဇင်ကိုဘိတ်ခရိုင်နဲ့ထောက်ဝက်ခရိုင်မှာအကောင့်ထဲပေါ်ဆောင်ရွက်ပြီးနောက်ကော့တောင်းခရိုင်မှာလည်းဆက်လက်ဆောင်ရွက်သွားဖို့စီစဉ်နေတယ်လို့သိရပါတယ်